အပိုင်နဲ့စိတ်ကလေးကိုကြည်နေအောင်ထားပါတခါတလေကြာရင်ကိုယ့်ဘက်ကအကောင်းဆုံးကောင်းနေပေမဲ့လည်းကိုယ့်ဘော်ကိုပြန်မကောင်းပေးနိုင်တဲ့လူမျိုးတွေကိုတွေ့ရပါလိမ့်မယ်အဲ့လိုမျိုးကိုယ့်ဘော်စိတ်ထားမမှန်သူတွေကိုယ့်ဘော်ရုံမှာကောက်ချစ်ဖို့လောက်တွေးနေတဲ့သူတွေနဲ့တွေ့လာတဲ့အခါကျရင်သူတို့ကြောင့်နဲ့ကိုယ့်စိတ်ကိုညစ်ညူးခံဖို့မလိုပါဘူးသူတို့နဲ့ပတ်သက်တဲ့များစိတ်ခံစားမှုတွေကိုရိုးရှင်းလေးပဲထားကြည့်လိုက်ပါသူတို့ဘော်လေးလေးနက်နက်ထားနေမြင်ကိုယ့်စိတ်ကိုရှော့ချလိုက်ပါစိတ်ကိုခက်ရှင်းရှင်းလေးထားလာနိုင်တဲ့အများသူတို့ဘက်ကကိုယ့်ဘော်စိတ်ပင်ပန်းအောင်လုပ်နေတာကိုလည်းလေးလေးရှုလာပါလိမ့်မယ်ကိုယ့်ဘော်ကိုမကောင်းပြနိုင်မှန်သိလာတဲ့အများစိတ်ကပေါ်ပါလာလိမ့်မယ်သူတို့နဲ့ပတ်သက်တဲ့စိတ်ခံစားချက်တွေကစီးရက်မဖြစ်တော့ဘူးအဓိကကကိုယ့်စိတ်ကိုတတိလေးကပ်ပြီးစိတ်ရှင်းရှင်းကြည်ကြည်လင်လင်လေးဖြစ်လောင်နေကြည့်ဖို့ပဲအာရုံနှောင်းမဲ့သူတွေကိုခေါင်းနဲ့မထည့်ပဲအေးစစလေးဖြစ်အောင်နေကြည့်ဖို့ဒါလေးပဲလိုအပ်တာပျော်ရွှင်ခြင်းအစစ်မှန်ဆိုဒီမှာတခါတော့ကလူတယောက်ကသူပျော်ရှင်နိုင်မဲ့အချင်းကိုစောင့်မျှော်နေခဲ့တယ်။သူကပြောတယ်။တကယ်တော့ကားကောင်းစားလေးစီးနိုင်တော့ပျော်ရှင်ရပါပြီ။သူကပြောရရှာမယ်သတ်မှတ်ချက်တစ်ခုကိုပြောပြတယ်။ပြီးတော့အဲဒီကောင်ကိုဝယ်နိုင်ဖို့သူအစွမ်းကုန်ကြိုးစားတယ်။ဒီလိုနဲ့သူအဲဒီကောင်ကိုဝယ်သွားနိုင်တယ်။ဒီလိုနဲ့အဲဒီကောင်လေးကိုသူရလာတော့တကယ်ပျော်ရှင်ရလားဆိုရင်ဟင်သူမပြောပြန်ဘူး။ဒီတက်ပုံမိုက်တဲ့ကားလေးစီးကိုလိုချင်လာပြန်ရော။လက်ရှိစီးနေတဲ့ကားတက်ပုံမိုက်တဲ့ကားလေးစီးကိုဝယ်နိုင်ရင်သူပျော်ရှင်ရမယ်လို့သူတွေးပြန်တယ်။ဒီလိုနဲ့နောက်တဲ့ကားတက်တစီကိုဝယ်နိုင်ဖို့ကြိုးစားပြန်တယ်။အချိန်တစ်ခုရောက်သွားတယ်။ကားတက်တစီကိုထပ်ဝယ်နိုင်သွားတယ်။သူတကယ်ပြောပြီလားဆိုတော့မပြောပြန်ဘူး။သူ့အတွက်နောက်ထပ်လိုချင်တာတွေအလိုလိုပါမတတ်နိုင်ခြင်းတွေရှိလာတာသူ့ကိုတကယ်ပျော်ရှင်စရာမပျော်ရှင်ရဲ့အစစ်မှန်ကိုတကယ်ရှာမတွေ့ခဲ့ဘူး။တကယ်တော့လေပျော်ရှင်ခြင်းအစစ်မှန်ဆိုတာအလိုလိုပါတွေကိုမတတ်နိုင်တွေစစ်မှန်စွာခံစားရအောင်မှမဟုတ်ပါဘူး။ကျွန်တော်တို့ကဒီလိုပြောလို့ငါတို့ကလက်ရှိအနေထားတဲ့ပိုကောင်းလောင်ပိုပြီးတိုးတက်မြင်မလောင်မကြိုးစားတော့ဘူးလားကိုရောက်နေတဲ့အနေထားမှာပဲတင်းတင်းရောင်ရဲနေရမှာပေါ့အဲ့လိုဆိုလိုချင်တာလည်းမဟုတ်ပါဘူးလက်ရှိအနေထားတဲ့ပိုကောင်းကြိုးစားရမှာကတပိုင်းမှာကြိုးလဲကြိုးစားနေရပါမယ်ဒါပေမဲ့ခုမှရှိနေတဲ့လက်ရှိချင်းနေအနေထားတွေပေါ်မှာလည်းကျေနပ်နေနိုင်ရမှာပါတချို့သူတွေကသူတို့တတ်မှတ်ထားတဲ့အောင်မြင်မှုတွေအလိုဆန္ဒတွေနောက်ကိုလိုက်ရင်ပျော်ရှင်မှုကြာမေ့နေတာလက်ရှိချင်းမှာကိုယ့်ကိုယ်ကျင့်တဲ့ပျော်ရှင်နိုင်မှုကြာတတိများကြပါဘူးဘလောက်ပဲမပြည့်စုံနေပါစေကိုယ့်ရဲ့လက်ရှိပါစင်နာလေးတွေပေါ်မှာကျင့်တဲ့ပျော်ရှင်တတ်မယ်ပြီးရင်ကိုယ်ဖြစ်ချင်တဲ့ဤမှန်းချက်လေးတွေကိုပျော်ပျော်ရွှင်ရွှင်လေးနဲ့အကောင့်ထဲပို့မယ်ဆိုရင်ပိုမကောင်းပေဘူးလားကိုယ်စူးစမ်းနေတဲ့များကာလပတ်လုံးလဲပျော်ရှင်နေရမယ်စူးစမ်းတော့ဖြစ်မလာသေးဘူးဝမ်းနည်းနေဘူးစိတ်ပြတ်ပူဆွေးနေဖို့မလိုသေးဘူးဘာလို့လဲဆိုတော့ကိုယ့်ရဲ့လက်ရှိချင်းလေးကိုကျင့်တဲ့ပျော်ရှင်နိုင်စမ်းရှိအောင်လှုပ်ထားလို့လေစူးစမ်းရရှိတာစူးစမ်းပါကိုယ့်ရဲ့ရည်မှန်းချက်နဲ့တာဂတ်တွေရအောင်တွားရမှာကိုတွားပါအဲ့ဒီစူးစမ်းနေစကားလာမှာလေကိုယ်စိတ်ကိုယ်ကိုဖြစ်လာတဲ့ကိစ္စတွေပေါ်မှာပျော်ရွှင်အောင်နေနိုင်အောင်လုပ်ပါစူးစမ်းနေစကားလာမှာလေပျော်ရွှင်စွာနေနိုင်ပါစေအလိုမပြည့်တဲ့ခွန်တိုင်းမီတစ်ခုမှရှိတဲ့ဘင်းကြီးဟာတိုင်းကန်လှည့်လေရင်လမ်းဘေးတနေရာမှာရှိတဲ့တရောင်းစရားတယောက်ကိုမြင်တယ်အဲ့ဒီတရောင်းစားကခွက်လေးတစ်လုံးကိုရှေ့မှာချနေရင်တောင်းစားနေတာကိုမြင်တော့ဘင်းကြီးကပတ်စံဘလောက်ထည့်ရမလဲမေးတယ်တရောင်းစားကအရှင်မကြီးဒီခွက်ကိုပြင်အောင်ထည့်နိုင်မှာမဟုတ်ပါဘူးလို့ပြန်ပြောတယ်။အဲ့ဒီမှာတင်ဘင်းကြီးကစိတ်တူသွားပြီးအဲ့ဒီခွက်ကိုပတ်စံနေအကုန်ထည့်ပြမယ်လို့ပြောတယ်။တရောင်းစားကလည်းစမ်းကြည့်ပါလို့ပြောတယ်။ဒီလိုနဲ့ဘင်းကြီးကတိုင်းခမ်းလှည့်လိုက်ရင်ပါလိုက်တဲ့ရွှေငွေပစ္စည်းတွေကိုတရောင်းစားရဲ့ခွက်ထဲကိုထည့်ခိုင်းတယ်။ဒါပေမဲ့ခွက်ထဲကရောက်သွားတယ်ပြည့်မသွားဘူး။လူတွေကလည်းဝိုင်းချီရမှုဘင်းကရှက်သွားပြီးသူ့ရဲ့နန်းရဲဘန္နာတွေထက်ကပတ်စံနဲ့ရွှေငွေတွေကိုအများကြီးယူခိုင်းပြီးတရောင်းစားရဲ့ခွက်ထဲကိုထည့်ခိုင်းပြန်တယ်သို့တော့ခွက်ထဲမှာပြည့်မလာပြန်ဘူးနောက်ဆုံးဘင်းကြီးလည်းတရောင်းစားကိုအရှုံးပေးလိုက်ရတော့တယ်ပြီးတော့ဘင်းကြီးကတရောင်းစားကိုမေးတယ်မင်းရဲ့ခွက်ကဘာနဲ့လှုပ်ထားတာမို့လို့လဲတဲ့လူလောဘနဲ့လှုပ်ထားတဲ့ခွက်ပါအရှင်မင်းကြီးတကယ်တော့လေလူလောဘဆိုတာဘယ်တော့မှတင်းနေရောင်းရခြင်းမရှိကြဘူးသူတို့ရဲ့အလိုဆန္ဒတွေကလည်းဘယ်တော့မှပြည့်တယ်ဆိုတာမရှိပါဘူးလူလောဘတွေကရက်တန့်သွားမယ်ဆိုတော့ရှိမနေတတ်ကြဘူးလမ်းလျှောက်နေတော့ကစပိန်လေးတစ်စီးကိုလိုချင်တယ်စပိန်လေးရလာတော့ဆိုင်ကယ်လေးထပ်လိုချင်လာတယ်ဆိုင်ကလေးစီးနိုင်တော့ကားလေးတစ်စီးလောက်လိုချင်လာတယ်။ကားစီးနိုင်တော့အလိုလိုပါရက်တံမတော်ပြန်ဘူး။မော်ဒန်မြင့်နဲ့ update တွေကိုမှထပ်ပြီးလိုချင်လာပြန်တယ်။လိုချင်တမ်းမှုတွေအလိုမပြည့်မှုတွေများလာလေလေစိတ်ညစ်ရတာလေမပျော်ရှင်ရတာလေစိတ်ပင်ပန်းရတယ်များလာလေလေပဲ။လောကကြီးမှာစစ်မှန်တဲ့ပျော်ရှင်မှုကိုရချင်ခုမှရှိနေတဲ့ຢာလေးတွေပေါ်မှာတင်းတင်းရောင်းရနိုင်စင်ရှိရပါမယ်။အခုလိုပြောလို့မကြိုးစားဘူးပြောနေတာမဟုတ်ဘူးနော်။ကိုလိုရမယ့်အလုပ်ပေါ်မှာကြိုးစားရမှာကတသက်ကိုယ့်ရဲ့ဖြစ်တည်မှုနဲ့ပိုင်ဆိုင်မှုတွေပေါ်မှာစိတ်ပြအားငယ်မနေပဲအလိုလိုပါနေနေနဲ့
နေခိုင်းတာမျိုးပါပျော်ရွှင်စေသောမိုင်းဆက်တခါတော့ကလူငယ်လေးတယောက်ကိုသူ့အမိဖြစ်တဲ့သူကဘဝမှာပျော်ရွှင်ခြင်းလိုင်းနာခြင်းတွေမဲ့နီလန်းလေးတစ်ခုကိုပေးတယ်ငါသာလောကကြီးမှာပျော်ပျော်ရွှင်ရှင်သန်နေထိုင်ခြင်းလေဆိုရင်ကျင့်သုံးရမယ့်နီလန်းတစ်ခုရှိတယ်အဲ့ဒါကမင်းမနှက်ခဲအရာနုံနုံချင်းရွေးချယ်စရာမိကုန်းတစ်ခုကိုမင်းကိုမင်းမေးလိုက်ပါဒီနေ့အတွက်ပျော်ရွှင်နေပြီးဖြတ်သက်မလားစိတ်ညောင်းမဲ့နေမလားဆိုတာပါပဲအဲ့ဒီမိကုန်းကစိတ်ပျော်နေဖို့ပဲရွေးပါပြီးတော့စိုးရတဲ့ကိစ္စတစ်ခုကိုကြုံလိုက်ဆိုရင်ကြုံတွေ့နေရတဲ့ကိစ္စတွေပေါ်မှာကောင်းတဲ့ဘက်ကနေလှည့်သွေးပြီးလုံမလားစိုးတဲ့ဘက်ကနေလှည့်သွေးပြီးလုံမလားဆိုတာပဲအမေကတော့မင်းကိုအစိုးရရဲ့တောင်းခေါ်ဖြစ်မခံယူစေချင်ဘူးအဲ့ဒီအစိုးရကနေတင်ကန်းစာယူပြီးတော့မှရုံထွက်နိုင်စေချင်တယ်လူငယ်လေးဟာသူ့အမေဆုံးမတဲ့အချိန်အမေကျင့်သုံးနေတယ်တနေ့တော့အဲ့ဒီလူငယ်လေးအလုသွားတဲ့ခါအဆောက်အဦငလင်းကြောင့်ပြိုးကျခဲ့တယ်ဒါပေမဲ့လူငယ်လေးကတော့မသေးခဲ့ပါဘူးအဆောက်အဦအပြိုပြက်လေးအောက်မှာအောက်ပိုင်းကူလုံးလှုပ်လို့မရအောင်ပိတ်မိနေခဲ့တယ်ခေါင်းလေးဟာဒါရီအများပြားရနေတဲ့အပြင်သူ့ကိုယ်ပေါ်မှာပြိုပြက်ပြိကျနေတယ်အဆောက်အဦအပိုင်းစားတွေကြောင့်သူ့ကိုကဲချဖို့အော်ခေါ်တယ်။ဒါပေမဲ့သူကအောက်ဆုံးမှာပြိပိနေတဲ့အတွက်သူ့အော်တန်ကိုဘသူမှမကြားနိုင်ရသလိုသူ့စီကဲဖို့ဆိုရင်လည်းအချင်းကပေးရမှာ။အဲ့ဒီအချိန်မှာဒါရီကြောင့်သူ့တကူလုံးနာကျင်လာတယ်၊ကြိုက်ခဲလာတယ်၊သူ့စိတ်ဓာတ်တွေကျလာတယ်လို့မျောလင်းချက်တွေမဲ့လာတယ်။အဲ့ဒီအချိန်မှာသူကသူ့မိပြောခဲ့မှုတွေနီးလန်းလင်းကိုစပြီးကျဉ်သုံးကြည့်တယ်။ငါတော့ကူကရမဲ့ပါပြီလို့တွေးလိုက်ရင်စိတ်ကိုရှော့ချလိုက်ပြီးအသေးခံလိုက်မလား။ဒါမှမဟုတ်ငါကိုလာခဲ့မဲ့သူတွေလာတော့မှလို့တွေးပြီးစိတ်အားတင်းလာပြီးအသက်ရှောင်နေမလားဆိုတာပဲလူငယ်လေးဟာသူ့ကိုလာခဲ့မဲ့သူတွေလာတော့မှလို့စိတ်အားတင်းပြီးအသက်ရှောင်နေရမယ်ဆိုတာကိုရွေးချယ်လိုက်တယ်။၃ရက်လောက်ကြာသွားတယ်။ကယ်ဆယ်ရေးအဖွဲ့တွေကလူငယ်လေးကိုတွေ့သွားတယ်။သူအသက်ရှင်နေလို့မယ်။သူ့ကိုကယ်ပြီးဆေးရုံပို့လိုက်ကြတယ်။တလားကြတော့အဲ့ဒီလူငယ်လေးဒဏ်ရာရီပျောက်ကင်းသွားလို့ဆေးရုံကဆင်းသွားရတယ်။ဒီအကြောင်းအရလိုပါပဲ။လောကကြီးမှာအဆိုးရွားဆိုးကိစ္စတွေကြုံလာရင်တော့အကောင်းမြင်စင်းနဲ့ဖျက်ဆီးလိုက်ဖို့ပါပဲအဆူရဆုံးခိုက်တံမှာကောင်းသွားတယ်လေဖြစ်လာမှဆိုတဲ့မျောလင်းချက်လေးကိုထည့်သွင်းပြီးကြုံလာတဲ့အခြေအနေပေါ်မှာကြံ့ကြံ့ခံရင်ဆိုင်ချိုးဖျက်ပြတာမျိုးပေါ့မကောင်းတာလေဖြစ်လာရင်တော့စိတ်တက်ကြမသွားဘူးဖြစ်လာတဲ့အခက်အခဲတွေပေါ်မှာမငြင်းညူဘူးအခုချိန်မှာအဆင်မပြေတာရှိလာပေမဲ့ပြီးရင်ငါအဆင်ပြေသွားမှာအခုမောင်မင်းလေးပေမဲ့ငါထက်ကျိုးသွားပြီးအောင်မြောင်လို့မှာအဲ့လိုအပြုတ်ဘောဆောင်တဲ့အတွေ့အနဲ့ကိုကောင်းတဲ့ကိုလှည့်ပြောင်းတွေးဖို့လိုပါတယ်တခုခက်ခဲတွေကြာရှုံးမှုတွေဖြစ်လာတာ ਨੇ ကျွန်တော်တို့အများအားဖြင့်ရွေးချယ်ကြတဲ့ခုရှိနေပါတယ်အဲ့ဒီခက်ခဲတွေကြာဆုံးမှုတွေခံစားပြီးစိတ်ဆင်းရဲခံမလားအဲ့ဒီခက်ခဲတွေကြာရှုံးမှုတွေကနေယုံထွက်ပြီးပျော်ပျော်ရွှင်ရွှင်နေသွားမလားဆိုတာပါပဲကိုယ်စိတ်ကိုယ်တိုင်းပဲကိုယ်ကဲလို့ရမှာပါပျော်ရွှင်သွေးလိုက်တာကလည်းဒီစိတ်ပါပဲစိတ်ညစ်သွားအောင်သွေးမိတာကလည်းဒီစိတ်ပါပဲဒါကြောင့်အမေတန်းကြုံလာတဲ့ကိစ္စတွေပေါ်မှာစိတ်ကိုအကောင်းဘက်ကထားပြီးတော့ရွေးချယ်ပြီးတော့ဖြတ်တတ်မှာအပြေဘောဆောင်တဲ့ကိုယ်မူရာနော်မူရရကောင်းမနဲ့စိတ်ခံစားချက်တွေကိုပါဖြစ်လာစေပါလိမ့်မယ်ဒီနေ့တစ်နေ့ကိုအကောင်းဆုံးဖြစ်အောင်နေတိုင်းကြည့်မယ်အများကြီးတွေးပူနေမှစားဒီနေ့တစ်နေ့ကိုအကောင်းဆုံးရှင်းတဲ့နေတိုင်းကြည့်ပါလားဖြစ်မလာသေးတဲ့ရာရီအတွက်လည်းကြိုးပြီးစိတ်ပူမနေနဲ့အတိတ်ကကိစ္စတွေကိုပြန်သွေးပြီးတော့လည်းနောက်တရရပြီးပူဆွေးမနေနဲ့ကျွန်တော်တို့မှပိုင်ဆိုင်နေရတဲ့လက်ရှိချင်းကိုပဲအကောင်းဆုံးတန်ဖိုးထားကြည့်အောင်ကိုလက်ခံရရှိတဲ့တနေ့လာလေးတွေကိုအကောင်းဆုံးအကျိုးရှိအောင်နေကြည့်လိုက်ပါကိုပိုင်ဆိုင်နေတဲ့တနေ့လာကိုအကျိုးရှိရှိအသုံးချနိုင်ဖို့လိုပါတယ်။အဲ့လိုမှမဟုတ်ပဲကိုယ့်ရဲ့တနေ့တော်ကိုဟိုရောင်ဒီရောင်ဖျက်ဆီးလိုက်မယ်ဆိုရင်တော့ကိုယ့်ကိုလည်းစိတ်တိုင်းမကျသလိုကိုယ့်ပတ်ဝန်းကျင်ကိုလည်းစိတ်တိုင်းမကျဖြစ်နေတတ်ပါတယ်။ဖြစ်နိုင်ရင်လက်ရှိချိန်မှာစိတ်ကလေးကိုထားပြီးကိုယ်လုံးနေတဲ့လုပ်တွေပေါ်စိတ်နဲ့ကြည့်လိုက်ပါ။လက်ရှိချိန်မှာသာအကောင်းဆုံးဆိုတာတွေလုပ်နေတာအဲ့ဒါတွေကကိုယ့်အတွက်အကောင်းဆုံးဖြစ်လာမယ့်အနာဂတ်ကိုဖန်တီးနေခြင်းတမျိုးပါပဲ။တရားချင်းစီကိုအကောင်းဆုံးဖြစ်အောင်နေထိုင်မယ်။အကျိုးရှိအောင်လုပ်မယ်။ပါစိစင်းရစာကမှခေါင်းထဲပြစ်ထည့်မနေနဲ့လက်ရှိချိန်ကိုကိုကိုတိုင်းပဲအကောင်းဆုံးနေထိုင်ရမှာခိုးဘွားကိုကိုကိုတိုင်းပဲရှိတယ်ပန်းဦးထဲမှာစိုက်ထားတဲ့ပန်းမင်လှလှလေးကပြောတယ်ငါ့ကိုတယူတရားနဲ့ပြုစုပေးမဲ့သူရှိတယ်ငါ့ကိုအချိန်မဲရေလောင်းပေးမဲ့သူငါပိုးကြတဲ့ချိန်ဆေးပြန်းပေးမဲ့သူရှိတယ်ပြီးတော့ငါဆိုရင်အရေးတကြီးနဲ့လူတိုင်းကဂိူးဆိုင်ပေးနေတာငါရဲ့လှကိုလူတိုင်းကသဘောကျတယ်တဲ့အဲ့ဒီချိန်မှာကြောက်ဆောင်ကြောက်ပြတဲ့မှာအမေဒီတန်တာမမနဲ့ကုတ်တွေ့ရင်ရှင်နန်ကြီးရဲ့တစ်ပင်ကြီးတစ်ပင်ကပြန်ပြောတယ်ငါ့ကိုတော့ပြုစုယူရကာဝယ်ပေးမဲ့သူမရှိပါဘူးငါကငါ့ကူကရှင်နန်ကြီးထွားလောင်ကြိုးစားခဲ့ရတာငါ့ကူကအမြင့်တင်နဲ့ကြောက်ဆောင်နေမေးဒီလာတွေထိရောက်အောင်ကုတ်တွေ့ပြီးတက်ခဲ့ရတာငါရဲ့အကိုင်းခတ်တွေနဲ့နေအောင်ကြီးကနေစွန့်နေကိုယူငင်ခဲ့တာငါ့ကူကာဝယ်ပေးမဲ့သူမရှိပါဘူးငါကငါ့ကူကထုမှတ်ထားရတာဒီလိုနဲ့တဏိသားရှောက်တော့လေမင်းမုံတိုင်းနေပြင်းထန်စွာတိုက်ခိုက်လာပါလေရောအဲ့ဒီချိန်
Pan wudhe ma shi ni de pan menga li dang gu makhana ne so a kan khe de chu ji bi tha pai pye twa ga de. Chao song chao pya mye su la ma a mye paung mya so ne kout twe tha ne tit pin ji ga do le pye nang gu chan chan khan na yin ba ma a phit kha ba bu de. Di bo mi lin gu lo ka ji ma ko a go go bi ko go thu ma nai ne du ri ya lo ka na dia ye chong lai no yin san nai twan shi ba de. Ba du le thu du ma pyo le twa bu ko le cha ni de chein ko sai de chan ni de chein ဘသူရှိနေမှာအဆင်ပြေမဲ့ဆွတ်စိတ်ကိုမတွေ့ပါနဲ့ကိုပါကကိုတမ်းမောင်းနေပြီးပြန်ထားနိုင်တဲ့အကျင့်ကိုလေ့ကျင့်ယူပါဘသူမှကျွန်တော်တို့နားမှာအမြဲတမ်းရှိပြီးမနေနိုင်ဘူးတယောက်တည်းရင်ဆိုင်ရမယ့်ခြေနေရှိကောင်းရှိလာနိုင်တယ်ရှင်နန်ရတဲ့အခိုက်အတန့်မှာပြိုလဲတဲ့အခိုက်အတန့်ကြီးကျော်နိုင်တယ်အဲ့ဒီချိန်မှာသူများထူပေးမှထားမယ်ဆိုရင်ထူပေးမဲ့သူမရှိတဲ့တည်းအတန်နဲ့ခံရလိမ့်မယ်ကိုပါကိုကိုကိုယ်တိုင်အားကိုမှရပါမယ်ဂေဖတ်လောက်တော့မဲ့ကျန်တိုင်းဒီစာလေးကိုဖတ်ပါဒီဖြစ်ပျက်လေးကိုကျွန်တော် online ကနေဖတ်ထားခဲ့တာအရင်သဘောကျလို့ကျွန်တော်ကိုယ်တိုင်လည်းလက်လျှော့ဖို့ကြိုးလာမိတိုင်းဒီဖြစ်ပျက်လေးကိုပြန်ပြန်ပြီးမှတ်မိအောင်ကြိုးစားလေးရှိပါတယ်တခါကရေကူးချမ်းမြေတယောက်ကရေလက်ချားတစ်ခုကိုကန့်လန့်ဖြတ်ပြီးဖြတ်ကူးပြီးစံရည်သိတဲ့မယ်လို့ညင်ညာလိုက်ခဲ့တယ်လူတွေကလည်းဒီတဲ့ငူကြတော့တော်တော်လေးစိတ်ဝင်စားတော့ကြတာပေါ့အဲ့လူနဲ့ဖြတ်ကူးမဲ့နေ့ကိုရောက်လာတယ်လူတွေဟာတဖက်ကန်းကနေအောတောင်းနဲ့ကြိရှိဖို့လာခဲ့ကြပါတယ်ရေကူးချမ်းမြေလည်းသူကိုယ်သူယုံကြည်မှုရှိရှိနဲ့ကူးနေပါတယ်။ဒါပေမဲ့သူရေကူးနေရင်တဖက်ကန်းကိုလှမ်းကြည့်လိုက်တဲ့အခါမြူတွေအုံဆန်းနေတာကိုတွေ့ရတယ်။အဲ့ဒီကရာသီဥတုဟာနှိမ့်နေကြပြီးမြူတွေဆိုင်းနေပါတယ်။တဖြည်းဖြည်းချင်းသူကူးနေတဲ့နေရာအထိကိုပါဘာမှတဲတဲကိုပဲမမြင်ပဲလက်ပြကူးနေရတော့တယ်။တော်တော်ကြောင်ကူးပြီးတဲ့ခါကျတော့သူဆိုးရိမ်စေဝင်လာမှတော့တယ်။သူကူးနေတဲ့လမ်းကြောင်းဟာမှန်းရဲ့လား။မြူတွေကြောင်ကူးသွားမယ်လမ်းမို့ပဲတခြားသောနေရာတွေကိုကူးမိနေပြီလား။ဒီလိုနဲ့ဆိုးရိမ်စေတွေဝင်လာတယ်စကူးနေတယ်လားမကူးသင့်တော့ဘူးဆိုလားဝေးဝါးဝါးဖြစ်လာတယ်။သူရောင်းရမယ့်ကန်းကိုလည်းမရောက်နိုင်တော့ဘူးလို့စိတ်ထဲကြားလာပါပြီ။ဒီလိုနဲ့သူဟာလက်လျှော့လိုက်ပါတော့တယ်။လက်လျှော့ပြီးသူစီကဲစိအဖွဲလှုပ်ဖို့အကူညီတောင်းပါတော့တယ်။ကန်းပေါ်ပြောင်းတော့မှသူသိလိုက်ရတာကသူဟာကန်းနဲ့မိသားစုအကွာရောက်တော့မှပဲလက်လျှော့လိုက်တယ်ဆိုတာပါပဲ။အင်တာဗျူးသမားတွေကသူ့ကိုဘာလို့လက်လျှော့လိုက်တာလဲလို့မေးတော့မိသားစုပဲလူရတာဆိုတာမသိလို့ပါ။မိသားစုပဲလူရတာဆိုတာသိမယ်ဆိုရင်တော့လက်လျှော့ခဲ့မှာမဟုတ်ဘူးလို့ပြန်ပြောတယ်။ဒီဖြစ်ပျက်လေးကိုဖတ်ပြီးတော့ကျွန်တော်တို့လည်းရေကူးချမ်းပြန်လို့ဖျားတဲ့အချိန်တွေအများကြီးရှိခဲ့ပူပါတယ်။အောင်မြင်မှုနဲ့မီတာတရားအကွာလောက်အကွာဝေးကိုရောက်နေတဲ့ခါမှာငါမလုံနိုင်တော့ဘူးဆိုပြီးလက်လျှော့မိခဲ့တာမျိုးပါ။ကျွန်တော်ကိုယ်တိုင်လည်းအဲ့လိုမျိုးအချိန်တွေအများကြီးရှိခဲ့ပူတယ်။အလုပ်တစ်ခုပဲဖြစ်ဖြစ်ကိုရကျင်တဲ့အောင်မြင်မှုကိုပဲဖြစ်ဖြစ်စူးစမ်းနေရင်စူးစမ်းနေရင်ဖြစ်မလာတဲ့ခါငါလုံနေတာတကဟုတ်ကောဟုတ်ရဲ့လား။ဘာမှဖြစ်လာမှာမဟုတ်တော့ပါဘူးဆိုပြီးလက်လျှော့ခဲ့ပူတယ်။ကျိုးစားနေပါလျက်မောင်မီယာနေတွေ့လာတဲ့အခါကိုယ့်ကိုယုံကြည်မှုပျောက်စပြူလာတယ်။ကိုယ်လုံးနေတဲ့ယာရီပေါ်မှာမမှန်လာဘူးဆိုပြီးယုံမတန်တရားတွေဖြစ်လာတယ်။နောက်ဆုံးဆက်ကျိုးစားနေစေပါပျောက်သွားတယ်။တကယ်တမ်းကျဒီတကထပ်ကျိုးစားလိုက်ရင်ကိုယ့်ရဲ့အောင်မြင်မှုကိုအပြီးဖမ်းလို့ရနိုင်ပြီကိုမေ့နေခဲ့တယ်။အရှုံးနဲ့ကျွမ်းနဲ့အဲ့ဓာတွေကိုသင်ငန်းသာယူပြီးပြန်ကျိုးစားနေရမှာ။အဲ့ဒီအရှုံးတွေပေါ်မှာပဲစိတ်ညစ်နေတာတို့လက်လျှော့လိုက်ချင်တာတို့ဖြစ်နေလို့မရဘူး။ထုံးနှက်ချက်တွေတန်းကိုပြန်ထားနိုင်ဖို့လိုပါတယ်။ကိုသွားခြင်းနဲ့တားကြတွေကိုသွားနေတဲ့အချိန်မှာလဲကြတဲ့သားကြာရှုံးနိုင်တာဖြစ်မဲကိစ္စတွေပါအဲ့ဒီအချိန်မှာကျွန်တော်တို့ကလက်လျှော့ဖို့လုံးပါလားဘာလို့လုံးနေမှာလဲအချင်းချင်းပြန်ကြိုးစားကြည့်တင်တာပေါ့ဒီနည်းနဲ့အဆင်မပြေတခြားနည်းနဲ့ပြန်ကြိုးစားကြည့်မှာပေါ့ကြောက်ခွဲသမားတယောက်ဟာသူ့ရဲ့သူနဲ့ကြောက်လို့မျိုးတစ်ခုထူးခြားပေါင်းများစွာနဲ့အချင်းချင်းထောင်ထောင်မကထုပြီးရိုက်ခွင်နေတယ်ဒီလိုနဲ့နောက်ဆုံးသူချက်မှာကြောက်သုံးကြီးကွက်ထွက်သွားတယ်ဒီကြောက်သုံးကြီးဟာကြောက်ခွဲသမားရဲ့နောက်ဆုံးတူချက်တစ်ချက်တည်းကြောင့်ကွဲသွားတာမျိုးမဟုတ်ပါဘူးအချင်းချင်းထုခွဲနေတယ်တူချက်ပေါင်းများစွာကြွားကွဲတာတာပါကျွန်တော်တို့လည်းအချင်းချင်းစူးစမ်းနေခဲ့ပြီဒီတကထပ်စူးစမ်းလိုက်တဲ့အခိုက်အတန့်ကကျွန်တော်တို့အောင်မြင်မှုအတွက်နောက်ဆုံးတူချက်လေးဖြစ်နိုင်တာပဲလေဘာလို့လက်မြောက်ရှုံးပေးနေမှာလဲထပ်ပြီးစူးစမ်းကြည့်လိုက်ကြရအောင်တကူအောင်ဆန္ဒနဲ့ကိုယ့်ကိုယ်ကိုယူဆိုင်တာ self care လုပ်တာမတူဘူးနော်တကူအောင်ဆန္ဒကကိုယ့်အချိုးတွေတခြားသူတွေကိုချနေနေမှာပဲကိုယ်တယောက်ကောင်းစားဖို့အတွက်တခြားသူတွေဘက်ကလည်း like တွေးပေးနေမှာမဟုတ်တာမျိုးပေါ့မိမိအဆင်ပြေဖို့အတွက်ဆိုရင်သူတစ်ပါးကိုအဆင်မပြေဖြစ်လဲကိစ္စမရှိဘူးတကူအောင်ဆန္ဒကကိုယ့်ကိုယ်လည်းပူလောင်စေတယ်တခြားသူတွေပေါ်မှာလည်းစိတ်ဒုက္ခဖြစ်စေတယ်ဆက်ခွဲလို့တာကတော့ကိုယ့်ကိုယ်ချစ်ပေးရဖို့ကိုယ့်ကိုယ်ကိုယူဆိုင်တတ်ဖို့ကိုယ့်ကိုယ်အချိန်ပေးရဖို့ကြိုးစားတာလေးတစ်ခုပါပဲပြောရရင်တော့ကိုယ့်ကိုယ်ကိုယူဆိုင်တာဆက်ခွဲလို့တာကတခြားသူတွေရဲ့ဘဝကိုနင်းချတာမျိုးလုံးနေတာမျိုးမဟုတ်ဘူးတခြားသူတွေကိုလည်းမထိခိုက်စေဘူးတနည်းအားဖြင့်ကိုယ့်ရဲ့စိတ်ပိုင်းဆိုင်ရာမှာရုပ်ပိုင်းဆိုင်ရာမှာပါအကောင်းဆုံးကုလသီးတွေရနိုင်ဖို့
調査にちんたみょうば、こうせいでちゃにれちん、こうせいこうあたなお、ぴゃんむいみら、さふけいろだべ、こうあんげにれちん、こうこうぺまぼどら、調査だが、さふけいろだべ、たちゃどりぼま、みえねえみんご、あちだりぴにせぼ、調査だがれ、さふけいろにちんたみょうばべ、たかりじゃい、ちょのりが、たちゃどりとはべ、ライピリビニエ、ケユサイビニエ、タンボータビニエ、コーグユサイウジャロレ、メイラダデ、テケロリ、コーグランピューレトワレカ、コーグランピアンタイラチネガ、ポミアタバレ、エリチマ、コードラコシニボ、タマニオ、ジョーザータボルデ、エランガーレ、サフケロダバベ、タチャトリゴチベドルミュー、コーグレ、チダバ、アカウミンセムウィバ、コーグレ、タンボータダバゼ、ピューシュニエイスパデ、ジャノータグトマ、ファジアサタド、ジャノーポエタカ、コナセリネテゴジャオニビ、ダメ、アポエアドゥイコリア、ペドマディウタムサンゲウ、アポア、ルングレアドゥリネ、カンザジャディポマ、サナナナレピランケビ、アメダミャミャダダドゥイピランゲレ、ジャノートド、アポア、ルルレジンポロヤレ、タゲジンディアル、ピニケアラポ、ジャノータグトヤビ、マジャガマ、パタマウゾジンゲジニネ、ケイトボアジョンピラド、ジャノインガジャノグ、ケイグ、マライシジンウ、ジャノガロ、ジャノータンゲジニネ、ヒドゥトチナリ。ダメ、インガマライアウソロレ、ジャノーペダナイマブレ、インマパイニドレ、インガタコンビョレスガボマ、ジャノーロサナイズムシゲウ、ケイマトワレケイサウ、アポティドロ、ジャノーインゴアポヨチャラレ、ビロ、アピネミゴプガ、サガリビョレ、エイドンガ、アポピョゲレスガリウ、アクリジャノーマヤニドメ、ピョジンジャマ、エスパイデシラ、メノミバリ、ティジャイラレ、メノタミリゴ、パロトヨネドゥ、ピョゲアメジャリ、ロケアメケサリゴ、パルロケメピナヤラレ、ナウマピョカメ、エヤマピョメスウィン、エリピョシザリガ、テゲピョアマムホブウレ、エニガ、アポーラピョビラジャー、ジャノワ、エリキーズンゴレ、ライクエジャドアゲレ、ジャノワポピョゲドゥ、ピョシンジェネマ、エイスパイデシバレ、ナウマピョメ、ナウマキドメ、ナウマチレジャンピョメ、ナウマコチアレドゥゴチンビメ、ナウマスレスガリア、テゲピョシアレメロ、アマムカナブ、ルディアゴチデモラ、チェレジャンゴピョライバー、アクエンシロンチビバー、タムタビライバー、テンゲジニネキトチネモラ、シャオントケライバー、コロチネワダナリ、コピチネケサリシデモラ、ピミョンロケライバー、ソインゼリネプバムリバネ、セゴ、ロレレネロケチライバー、タクロシデ、コピョシノロレデロクワ、コボワダ、ピアシアピアシジョンネピロメヤウ、トミアバゴ、ティカヤティカジョンネピネルロメヤバウ、アトゥイリルニダナゴカガバ、タカダリジャイエ、アジャンヤクグドゥミエ、タチャジャンニバカオネコウラレ、シャウドゥリ、ピロ、エリアトゥイリアニプロラレ、セイセイエラレ、ピロ、ヤンエイダムロピネイネ、セイセイエザケザクグドゥミドアレ、エリガニアトゥイジセンボアビ、シャウドゥミドアレ、ヤンエイルマピョロウ、アトゥイリゴ、ホシャウドゥイディシャウドゥイ、ストラディポピラレ、エリドマヤロウ、ディロネ、タニャロウモレネティエミヤロウ、テケロリ、アトゥイリグルータポビ、マトゥイボガタドリグジジバレ、エリアトゥイガニセイゼアリピ、マジマチャニピ、ドーダリピ、ナナヤゼラピライ、コーグドカヨシラベ、パティネ、セコナンビベ、シャウドゥイニングアニ、アジエチェセブメラメ、コーニーショーラメ、コーニートーカイラメ、ドーダトルウェ、セイドゥルアリピラメ、エイルセブメアリミアライ、ルワエチニアダネ、セガエメプロウ、エメプロアリミアラリリ、マンマガンガンドゥコナムレ、マピアナドゥル、アチェンビセイドゥニドゥジ、マイマタ、セイマジリナミュリピニアワリメ、アドゥイルニャガ、カウンジュマピバウ、ドゥイテンドラベドゥイラカウマレ、ルアタプビマドゥイバネ、タソウイン、アドゥイルナミソウイン、パロヤムレ、アインソウ、コセゴトリタチレバ、アドゥイリタクワネタクウ、センワイン、シャウドゥイニミラウ、トリリカビチジバ、エイルティラネ、トゥイレアドゥイリグジャライバ、ピアネ、ロカジマ、アジャーアロヤピゴティネボムロウ、ケサランガレ、ナテンダロウジジムネウ、アロヤピゴティリリ、ナベセビメリリピニマ、パマテイジラム、パマムドゥベイセニメロウ、コグピアンビョライバ、ティリチャジャーリセニジバ、ダマテビドゥニディ、アドゥリルニディレスウィノ、ドクター・リチャー・カーセンピョレ、サイシア、セヨガ・グシャウィン、ピョータレ、ニラネグ、チェンドジバ、トゥピョピアレ、アドゥリルニングピョン、ロリアレ、イシワレ、エラガ、ペチェマムソ、チェノルブカ、アドゥイルナビルティランデルビアネ、サウトネボメンクグ、ジュライバ、
ပြီးရင်စိတ်ထဲကနေအဲ့ဒီအတွေးတွေကိုချရည်ကြည့်လိုက်ပါကိုဘာနေစိတ်ပူနေတာလဲဘာကိုစိတ်ဆင်းရဲနေတာလဲဘသူ့ကြောင့်လဲဘာအတွက်ဥပါတင်းငင်းဖြစ်နေတာလဲဘာကိုစိတ်ထဲမှာမကြည်မလဲဖြစ်နေရတာလဲဘာကိုစိတ်ထဲကကတိကောက်ဖြစ်နေလဲချရည်ပါအဲ့လိုချရည်လိုက်တာနဲ့စိတ်ထဲမှာလဲအလိုလိုပေါ်ပါလာလိမ့်မယ်ခေါင်းထဲမှာပဲပြဿနာပေါင်းစုံထည့်ဖြည့်ရှင်းနေရတဲ့အခါစိတ်ကရှုပ်ထွေးနေပြီးလေးလံနေတာတဲ့အခုလိုချရည်လိုက်တာနဲ့ချက်ချင်းပေါ်ပါလာလိမ့်မယ်ပြီးတာနဲ့ဒီကိစ္စတွေကိုဖြည့်ရှင်းမှုအတွက်နီလန်းတွေကစိတ်ပေါ်ပါပါနဲ့အပြေရှားနိုင်လာလိမ့်မယ်အတွေးလုံနေမိတာတွေလည်းရက်သွားပါလိမ့်မယ်နောက်ဆုံးအနေနဲ့ပြောရင်ရှောက်တွေးနေမိတဲ့အတွေးတွေကြောင့်ကိုယ်စိတ်ကိုလှောင်ပိတ်မထားပါနဲ့အတွေးတွေကိုလိုသလောက်ပဲတွေးပြီးပျော်ပျော်ရွှင်ရွှင်ပဲနေထိုင်ပါပျော်ရွှင်လဲဒီအတွေးတွေကပဲလောက်တာပါဝမ်းနေအောင်လဲဒီအတွေးတွေကပဲလောက်တာပါဒါကြောင့်ကိုယ်အတွေးတွေကိုတေချာလေးဂရုစိုက်ပါ